အားလုံးပဲမင်္ဂလာပါခင်ဗျာ mmlogicgallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ password value ကိုပြီးသွားပြီဆိုတော့ password reference နည်းကိုကျွန်တော်တို့discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုရင် password reference ဆိုတာဘာလဲကိုကျွန်တော်တို့အရင်ဆုံးမရှင်းပြခင်မှာကျွန်တော်တို့ user စီကနေ number နှစ်ခု import တောင်းလိုက်မယ်အဲ့နှစ်ခု import တောင်းပြီးရင်အဲ့ဒီနှစ်ခုကိုကျွန်တော်တို့ swap လုပ်မယ်ဆိုတော့ကြတော့ကျွန်တော်တို့ bubble sort မှာလုပ်ခဲ့တယ်လို့မျိုးပေါ့ကျွန်တော်တို့ bubble sorting program မှာဆိုရင်ပထမအခန်းထဲမှာရှိတဲ့တန်ဖိုးဒုတိယအခန်းထဲထည့်ဒုတိယအခန်းထဲမှာရှိတဲ့တန်ဖိုးပထမအခန်းထဲထည့်အဲ့ဒီအတိုင်းပဲပထမ variable ထဲမှာရှိတဲ့ value ကိုဒုတိယ variable ထဲ assign လုပ်မယ်ဒုတိယ variable ထဲရှိတဲ့ value ကိုပထမ variable ထဲ assign လုပ်မယ်အဲ့ဒီ program လေးရေးမယ်เนาะဒါဆိုရင် integer a, b ဆိုပါဆိုအဲ့ဒါအတိုင်းပဲ COUTCL ဆိုပြီးတော့ကြာတော့မှ enter the first number ဆိုပြီးတော့ကြာတော့မှကျွန်တော်တို့က sin a ဆိုပြီး input တောင်းမယ် COUTCL ဆိုပြီးတော့ကြာ ent enter the second num b number ဆိုပြီးတော့ကြာတော့မှကျွန်တော်က second number ကို input တောင်း input တောင်းပြီးရင် integer dmp temp equals to a equals to b equals to temp ဆိုပြီးကျွန်တော်တို့လုပ်ရမယ်အဲ့ပြီးရင် COUTCout afd after s wabping swapping the first number is a and the second number is b ဆိုပြီးကျွန်တော် output ထုတ်လိုက်မယ်အဲ့လို output ထုတ်မှာဆိုတော့ကျွန်တော်ဒါလေးကို run ကြည့်မယ်ဆိုရင်ကျွန်တော်လိုချင်တဲ့အတိုင်းဖြစ်လာမှာဖြစ်ဘူးလားဆိုတော့ကျတော့ first number 3 second number 8ဆိုပါစို့ဒါဆိုရင် after swapping the first number is 8 and the second number is 3ဒါဆိုရင် first number အရင်တော့3အခု8ဖြစ်သွားပြီ second number အရင်တော့8အခု3ဖြစ်သွားပြီပေါ့ဒါဆိုရင် तू က swap လုပ်လိုက်တယ်ပေါ့ဒါဆိုရင်ကျွန်တော်ကဒီ swap လုပ်တဲ့ကိစ္စအောင်မှာကျွန်တော် function နဲ့ခွဲရေးခြင်းတယ်ဆိုပါစို့ function နဲ့ခွဲရေးခြင်းတယ်ဆိုတော့ကျွန်တော်ကဒါလေးကိုအကုန်ဖြတ်လိုက်မယ်ကျွန်တော် import တောင်းတဲ့အထိပဲထားမယ် import တောင်းတဲ့အထိပဲထားမယ်ဆိုတော့ကျွန်တော် function လေးနဲ့ခွဲရေးမယ်ဆိုတော့ swap swap ဆိုတဲ့ function လေးထားလိုက်မယ်သူတို့မှာ parameter ဘယ်နှခုသွားမှာလဲ a နဲ့ b နဲ့သွားမယ်ဒါဆိုရင် a, b ဆိုရင်ကျွန်တော်နှစ်ခုထည့်လိုက်မယ် parameter နော် actual parameter နှစ်ခုပေါ့အဲ့ဒါပြီးပြီဆိုရင်ကျွန်တော်ကဒီနေရာမှာအပေါ်မှာ function declaration လုပ်မယ် function declaration မှာကျွန်တော်ဒီတိုင်း usually ပဲ void void လို့ပဲရေးလိုက်မယ် swap swap ဆိုတဲ့ကြတော့မှသူ့မှာ parameter ဘယ်နှခုရှိလဲနှစ်ခုရှိတယ်နော်နှစ်ခုစလုံးဒီ integer ဖြစ်တဲ့ကြောင့်မလို့ argument type ကလည်း integer ရဲ့နော်သူ့ကို formal parameter လို့ခေါ်လို့ရတယ်တကယ်တော့ဒီ parameter လေးတွေကိုလေဒီ integer တွေကို arguments လို့ခေါ်လို့ရတယ်လို့မျိုး formal parameter လို့ခေါ်လို့ရတယ်သူကကျတော့ actual parameter သူကကျ formal parameter သူက formal လေးပဲဒီ function နဲ့ in scope အတွင်းမှာပဲသူကအသုံးဝင်တဲ့ local parameter လေးတွေအဲ local ဆိုတာဘာလဲ global ဆိုတာဘာလဲဆိုတဲ့အကြောင်းကိုကျွန်တော်တို့နောက်ထပ်ဆက်လက်ပြီးတော့ discuss လုပ်သွားမယ်ပေါ့နောက်ထပ်လာဗီဒီယိုလေးမှာအဲဆိုရင်အဲ့ဒါပြီးရင်ကျွန်တော် function definition မှာ void swap ဆိုပြီးတော့ကြာတော့မှာ integer x, integer x, integer y ဆိုပြီးကျွန်တော်ရေးလိုက်မယ်။ရေးပြီးဆိုရင်အဲ့ထဲမှာကျွန်တော် integer tmp temp equals to x နော် x equals to y equals to temp ဆိုပြီးကျွန်တော်ရေးလိုက်မယ်။ရေးပြီးဆိုရင်ကျွန်တော်ကဒီထဲမှာဒီကိုလာပြီးတော့ output ထုတ်ချင်တယ်ဆိုပါစို့။ဒီကိုလာပြီး output ထုတ်ချင်တယ်ဆိုရင်ကျွန်တော်က main function မှာလာပြီး output ထုတ်ချင်တယ်ဆိုရင်ကျွန်တော်က void function ကို void ဆိုပြီးသုံးလို့မရတော့ဘူး။နော် return ပြန်ရတော့အဲ့ဒါ return ပြန်တဲ့ကိစ္စမှာဆိုရင် return return x ဆိုပြီးပြန်မယ် return return y ဆိုပြီးပြန်မယ်အဲ့လိုနှစ်ခုလုံးလုံးရင် return ပြန်နေလို့အဆင်မပြေဘူးလေအဲ့နှစ်ခုလုံးလုံးရင် return ပြန်နေလို့အဆင်မပြေတော့ကြာကျွန်တော်တို့ဘာလို့မလဲဆိုတော့ကြာတော့နှစ်ခေါက်ကြီး return ပြန်နေအဆင်မပြေတော့ကြာတော့ကျွန်တော်တို့က pass my reference နည်းကိုအသုံးပြုရတယ် pass my reference နည်းကိုအသုံးပြုရင်ကြာ तू ကဘာလို့လဲဆိုတော့ဓာတ်ရိုက်ကြီး तू က parameter အနေနဲ့အခုဆိုရင်ကျွန်တော်တို့က pass my ဒါ pass my value လေ value နဲ့ pass လုပ်လိုက်တာကျွန်တော်တို့ a ထဲမှာရှိတဲ့ value ကို pass လုပ်ပြီးတော့ x ထဲမှာ तू ထည့်လိုက်တယ် x ကလက်ခံလိုက်တယ် b ထဲမှာရှိတဲ့ value ကို pass လုပ်ပြီးတော့ तू ထည့်လိုက်တယ် y ကလက်ခံလိုက်တာဆိုရင် x ထဲမှာ a ထဲမှာရှိတဲ့တန်ဖိုးပါတယ် y ထဲမှာကျတော့ b ထဲမှာရှိတဲ့ value ရှိတာပေါ့ဒါဆိုရင် b ရဲ့ value y ထဲဝင်မယ် a ရဲ့ value x ထဲဝင်သွားမယ် तू လက်ခံလိုက်တယ်အဲ့လက်ခံပြီးတော့ကျတော့မှ तू လဲလိုက်တယ်နေရာလဲလိုက်တာ pass my reference မှာကျွန်တော်တို့က syntax အရင်ပြောလိုက်မယ်เนาะ syntax အရင်ပြောမယ်ဆိုတော့ pass my reference မှာကျွန်တော်တို့ဒီမှာကလေးက declaration မှာကလေးက integer ရဲ့နောက်လေးမှာ ampersand n ဆိုတဲ့ design လေးကိုခံပြီးပြီအဲ့ဒါ reference sign လေးsyntax ဘာလို့ reference sign ကိုသုံးရမလဲဆိုတော့ကျွန်တော်ပြောပြမယ်ဒါဆိုရင် reference sign လေးကိုအရင်ထည့်လိုက်မယ် reference ဒါဆိုရင်ဒီလိုလုပ်နိုင်ကြပါဖြစ်သွားလဲဆိုတော့ကြာတော့ကျွန်တော်တို့က ampersand ဆိုတာဒီ address ရဲ့သင်္ကေတဟုတ်တယ်ဒီ ampersand ဒီ n ဆိုတဲ့သင်္ကေတဒီ address ရဲ့သင်္ကေတ address ရဲ့သင်္ကေတဆိုတော့ကြာတော့ a ထဲမှာရှိတယ်ဒီ a ရဲ့ဒီဟွာကိုမှ a ရဲ့ location ကို a ရဲ့ address ကို x ကလည်းပိုင်သွားပြီပေါ့ကဲဆိုပါစို့ a ဆိုတဲ့အခန်းလေးရှိတယ်ဒါဆိုရင် a ဆို a ထဲမှာကျွန်တော်တို့ integer ကိုသိမ်းထားရတာဆိုရင်သူ့မှာဘယ်နှ byte ရှိမှာလဲ4 byte ရှိမယ်
4 byte စာနေရာကို computer မှာသူကနေရာသွားယူတယ်အဲ့ဒီနေရာသွားယူတဲ့ location တော့ရှိပါလေဘယ်နေရာမှာသွားပြီးတော့နေရာသွားယူတာလဲဆိုတဲ့ location နဲ့ရှိပါလေအဲ့ဒီ address လေးကိုx ကလည်းပိုင်သွားတယ်ကဲဆိုပါစို့ a ဆိုတဲ့ variable ရဲ့ address က1000ဆိုပါစို့အဲ့ဒီ1000ဆိုတဲ့နေရာကိုမှ x ကလည်းပိုင်သွားတယ်ဒါဆိုရင် x ရဲ့ location လဲ100ပဲ y ရဲ့ location ကလည်း100ပဲအကုန်လုံးတူတူပဲသူတို့နှစ်ခုရဲ့ address တူသွားတယ် address တူတာဖြစ်တဲ့ကြောင့်လို့ကဲဆိုပါစို့အခန်းနှစ်ခန်းပေါ့ဒါဆိုရင် A ရဲ့အခန်းရှိတယ် B ရဲ့အခန်းရှိတယ်ဒါဆိုရင် A ရဲ့အခန်းကို X ကလည်းပိုင်သွားပြီ A ရဲ့အခန်းကို X ကလည်းပိုင်သွားပြီ B ရဲ့အခန်းကို Y ကလည်းပိုင်သွားပြီဒါဆိုရင်ကျွန်တော်တို့က X ထဲမှာ Y ရဲ့တန်ဖိုးထည့်လိုက်တယ် Y ထဲမှာ X ရဲ့တန်ဖိုးကျွန်တော်တို့ထည့်လိုက်တယ်ဒါဆိုရင် X နဲ့ Y ရဲ့တန်ဖိုးကိုကျွန်တော်တို့ချိန်လိုက်တယ်ဆိုရင်ဒီထဲမှာ X နဲ့ Y ရဲ့တန်ဖိုးကျွန်တော်တို့ချိန်လိုက်တယ်ဆိုရင် X အခန်းထဲကတန်ဖိုးချိန်သွားဖြစ်တဲ့ကြောင့်မလို့ A အခန်းထဲမှာရှိတဲ့တန်ဖိုးလည်းချိန်သွားလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ pass by reference နည်းကိုအသုံးပြုလိုက်ရင်ကြာကျွန်တော်တို့ဘယ်လိုဖြစ်သွားမလဲဆိုတော့ကြတော့ကျွန်တော်တို့ဒီ function ထဲမှာပေါ့ဒီ function ထဲမှာကျွန်တော်တို့က return မပြန်ဘဲနဲ့သူက reflect ဖြစ်တယ် value တွေ reflect ဖြစ်တယ်ကျွန်တော်တို့ဒီထဲမှာဒီ value တွေဒီ function ထဲမှာရှိတဲ့ value တွေ reflect ဖြစ်တယ် main function တွေ x ရဲ့တန်ဖိုးပြောင်းသွားရင် a ရဲ့တန်ဖိုးလည်းပြောင်းမယ် b ရဲ့ y ရဲ့တန်ဖိုးပြောင်းသွားရင် b ရဲ့တန်ဖိုးလည်းပြောင်းဘာလို့လဲ x ဆိုတာဒီ x ရဲ့ address ဒီ a ရဲ့ address နဲ့တူနေလို့ y ရဲ့ address ဒီ b ရဲ့ address နဲ့တူနေလို့ဒါကြောင့်မလို့သူတို့ရဲ့ value တွေပြောင်းသွားမှာပေါ့ကဲဆိုပါစို့ကျွန်တော်တို့ဒီမှာ A ဆိုတဲ့ value လေးရှိတယ် A ဆိုတဲ့အခန်းလေးရှိတယ် B ဆိုတဲ့အခန်းလေးရှိတယ် A ထဲမှာရှိတာဒီ5 B ထဲမှာရှိတာဒီ4ဒါဆိုရင်ကျွန်တော်တို့ function ကို call လုပ်လိုက်တယ် call လုပ်လိုက်တဲ့အချိန်ကျရင်ကျွန်တော်တို့ကဘာနဲ့ call လုပ်လိုက်တာလဲ reference နဲ့ကျွန်တော်တို့ကဖမ်းလိုက်တယ် reference နဲ့ဖမ်းလိုက်တယ် ampersand လေးနဲ့ဖမ်းလိုက်တယ် ampersand နဲ့ဖမ်းတယ်ဆိုတော့ argument မှာ ampersand ပါနေတော့ကျတော့ reference နဲ့ call by reference ဖြစ်သွားတယ်ပေါ့ဒါဆိုရင် pass by reference ဖြစ်သွားတယ်ပေါ့ဒါဆိုရင် pass by reference ဖြစ်တာဖြစ်တဲ့ကြောင့်ကျွန်တော်တို့ကအဲ့နေရာမှာသူက reference ဖြစ်တာဖြစ်တာမလို့အဲ့ဒီ x ဆိုတဲ့အရာကဒီ x ဆိုတဲ့ဒီ variable လေးကတဲ့ a ရဲ့ value ကိုလက်မခံဘဲနဲ့ a ရဲ့ address ကိုလက်ခံဒါဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းပဲ a ရဲ့ address ဒီ1000ဖြစ်နေရခဲ့တယ်ဆိုရင် x ရဲ့ address ကလည်း1000ဖြစ်နေလိမ့်မယ်အဲ့နှစ်ခုကိုသူအဲ့ဒီ100ဆိုတဲ့ address ကို x ကလက်ခံပြီးတိုင်း1001ဆိုတဲ့ address ဒီ b ရဲ့ address ဖြစ်နေခဲ့တယ်ဆိုရင်အဲ့1001ဆိုတဲ့ address ကို y ကလက်ခံဒါဆိုရင်ဒီအခန်းလေးကို A လို့ခေါ်လို့ရတယ်လို့မျိုး X လို့လည်းခေါ်လို့ရတယ်ဒီအခန်းလေးကို B လို့ခေါ်လို့ရတယ်လို့မျိုး Y လို့လည်းခေါ်လို့ရတယ်ဒါဆိုရင် Y ဆိုတဲ့အခန်းထဲမှာ value change သွားရင် B ဆိုတဲ့အခန်းထဲမှာလည်း value change တာနဲ့တူတူပဲX ဆိုတဲ့အခန်းထဲမှာ value change သွားရင် A ဆိုတဲ့အခန်းထဲမှာ value change တာနဲ့လည်းတူတူပဲဒါကြောင့်မလို့ကျွန်တော်တို့ကဒီ pass by reference ကိုအသုံးပြုလိုက်ရင် return ပြန်စရာမလိုဘူး main function ထဲမှာရှိတဲ့ value တွေနဲ့ direct reflect ဖြစ်သွားတယ် main function ထဲမှာရှိတဲ့ value တွေကို direct reflect ဖြစ်တယ်ပေါ့သူက value ကို reflect ဖြစ်ပြီးတော့ကျွန်တော်မှာတန်ဖိုးတွေကို change နိုင်စွမ်းရှိတယ်ဒါဆိုရင်တန်ဖိုးတွေကို change နိုင်စွမ်းရှိတယ်ဆိုတော့ကျွန်တော်ဒီမှာခေါ်လိုက်ပြီး function ကို call လုပ်ပြီးတော့ကျွန်တော်မှာ cout စီရောက်ဆိုပြီးတော့ကျွန်တော်မှာ afd after sorting the first number is ဆိုပြီးတော့ကျွန်တော်မှာ a and the second number is ဆိုပြီးတော့ကျွန်တော်မှာ B ဆိုပြီးကျွန်တော် output ထုတ်မယ် output ထုတ်မယ်ဆိုတော့ကျွန်တော်ဒါလေးကို run ကြည့်မယ် run မယ်ဆိုတော့ကျွန်တော်အရင်ဆုံး first number က5ဆိုပါဆိုဒုတိယ number 4ဆိုပါဆိုတော့ဆိုရင် after swapping ပေါ့ကျွန်တော်မှာပါ sorting ဖြစ်နေ after swapping the first number is 4 and the second number is 5နေရာချိန်လိုက်တယ်တဲ့ဒါဆိုရင်ဒီ function ထဲမှာဒီ void ဆိုတဲ့ဒီ swap ဆိုတဲ့ဒီ void function ထဲမှာကျွန်တော်တို့ကချိန်ထားနေရာလဲထားတဲ့ဒီချိန်သွားတဲ့တန်ဖိုးဒီ main function ထဲမှာလာပြီးတော့ reflect ဖြစ်တဲ့အကျိုးတရားမှုရှိတယ် pass by reference pass by reference နည်းနည်းလေးစင်တူတာဒီ pass by pointer လေးရှိတယ်ဒီ pass by pointer လေးကိုကျွန်တော်တို့ကနောက်ထပ်လာမယ့်ဒီ pointer အခန်းကိုတင်ပြီးတော့မှပဲကျွန်တော်တို့ဆက်လက်ပြီးတော့ discuss လုပ်သွားမယ်နောက်ထပ်လာမယ့် video တွေမှာဆိုရင်တော့ကျွန်တော်တို့ function overloading ပြီးကြရင် recursion တို့လိုမျိုးအရေးကြီးတဲ့ concept တွေကိုဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်